မြန်မာနိုင်ငံသူနိုင်ငံသားအပေါင်းပင်ရတဲ့အသွေးသွေးကကင်ဝေးပြီးကိုယ်စိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိမ်းပါ ဒီကနေ့ဇူလိုင်၄ရက်ကြာသပတေးနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့မုတ်ကုံးမြို့အနောက်ပိုင်းအမြင့်ဆုံနေရာမှာပြည်သူတော်လှန်ရေးအလံတော်လွှင့်ထူခဲ့တဲ့တဲ့မြန်မာပြည်သူတွေကိုကာကွယ်ဖို့ကုလသမဂ္ဂပြက်ကွက်နေတယ်လို့သံအမတ်ကြီးဦးကျော်မိုးထွန်းပြောကြားခဲ့တဲ့တဲ့စင်ကူးနယ်ကအကြမ်းဖက်စစ်အုပ်စုစခန်း6ခုကိုသိမ်းပိုက်ပြီးစစ်တပ်ပန်း73ဦးနဲ့လက်နက်မျိုးစုံ40ကျော်သိမ်းဆီးရမိခဲ့ကြောင်း MDYPDF ထုတ်ပြန်လိုက်တဲ့တဲ့ထောင်အပြောင်းနဲ့ရောက်ရှိလာတဲ့နိုင်ငံရေးအကျဉ်းသားတွေကိုမကွေးထောင်အာဏာပိုင်တွေကအကြောင်းမဲ့ရိုက်နှက်ပြီးတိုက်ပိတ်ထားတဲ့တဲ့ရေးဦးမျိုးမှာအကြမ်းဖက်စစ်ကောင်စီရဲ့စစ်စေးရေးကိတ်ကိုဒရုန်းနဲ့တိုက်ခိုက်ခဲ့တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်တော်လှန်ရေးဆန္ဒပြလူထုတပိတ်တဲ့နေ့ပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့မုတ်ကုံးမြို့အနောက်ပိုင်းအမြင့်ဆုံးနေရာမှာပြည်သူတော်လှန်ရေးအလံတော်လွှင့်ထူခဲ့တဲ့တဲ့မှာမန္တလေးတိုင်းမုတ်ကုံးမြို့အနောက်ပိုင်းအမြင့်ဆုံးနေရာမှာပြည်သူတော်လှန်ရေးအလံတော်လွှင့်ထူခဲ့တယ်လို့အမျိုးသားညွှန်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဒီနေ့ညပိုင်းမှာထုတ်ပြန်ပါတယ်ဇွန်28ရက်ကတအောင်တမတော် TMLA နဲ့တော်လှန်ရေးပူးပေါင်းတပ်တွေကမုတ်ကုံးမြို့အနောက်ထံကစစ်စခန်းတွေကိုအပိသက်သိမ်းပိုက်ရရှိခဲ့တာပါဆက်လက်ပြီးမုတ်ကုံးမြို့အရှိချမ်းကအကြမ်းဖက်စစ်စခန်းတွေကိုလည်းတော်လှန်ရေးပူပေါင်းတပ်တွေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်ဆက်လက်တင်ဆက်ပေးမှာကတော့မြန်မာပြည်သူတွေကိုကာကွယ်ဖို့ကုလသမဂ္ဂပြက်ကွက်နေတယ်လို့တန်မတ်ကြီးဦးကျော်မိုးထွန်းပြောကြားခဲ့တဲ့သတင်းမှာမြန်မာအပအဝင်ကမ္ဘာနေရာတော်များများမှာဖြစ်ခဲ့တဲ့ရက်စက်ကြမ်းကြုံမှုတွေနဲ့လက်နက်ကင်ပြိပခအတွင်နိုင်ငံတကာဥပဒေချိုးဖောက်မှုတွေကိုကုလသမဂ္ဂကကာကွယ်တားဆီးဖို့ပြက်ကွက်နေတယ်လို့မြန်မာအမျိုးရက်တမတ်ကြီးဦးတော်မိုးထွန်းကပြောကြားလိုက်ပါတယ်။ဇူလိုင်1ရက်နေ့ကနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်အထွေထွေညီလက်ခံတွင်ကာကွယ်မှုပေးရန်တာဝန်ရှိမှု Responsibility to Protect နဲ့လူမျိုးသုံးသက်ဖြတ်မှုစိတ်ရဇဝတ်မှုလူမျိုးစုအလိုက်သုံးသင်ရှင်းလင်းမှုနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်သည့်ပြစ်မှုများကာကွယ်တားဆီးရေးဆိုင်ရာမျက်နှာစုံညီအစည်းအဝေးမှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်စစ်ကောင်စီရဲ့ရက်စက်ကြမ်းကြုတ်မှုတွေကြောင့်အပြစ်မဲ့ပြည်သူ 9,300 ကျော်တပ်ဖြတ်ခံရပြီးလူဦးရေ 3,100 ဟာပြည်တွင်းတိမ်းရှောင်နေကြရတယ်လို့ဦးကျော်မိုးထွန်းကပြောပါရယ်။ရိန်ဂျာအပါအဝင်မြန်မာပြည်သူတွေအာဏာသိမ်းစစ်အုပ်စုရဲ့ရက်စက်ကြမ်းကြုတ်တဲ့ရာဇဝတ်မှုတွေခံစားနေရတာဟာနိုင်ငံတကာအသိုင်းအဝိုင်းရဲ့ပြက်ကွက်မှုကြောင့်တမ်မတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂမျက်နှာစုံညီအစည်းအဝေးတစ်ခုမှာပြစ်တင်ပြောဆိုလိုက်တာပါ။စစ်ကောင်စီတပ်တွေဟာပြိပခဖြစ်ပွားရာနေရာတွေမှာအရက်သားနေအိမ်တွေကိုမိရှို့ဖျက်ဆီးတာနေအိမ်ကျောင်းဆေးရုံတွေကိုပုံကျဲတိုက်ခိုက်တာတွေဖြစ်နေတယ်လို့လည်းထောက်ပြပြောဆိုပါရယ်အမျိုးသားညူရီအစိုးရကမြန်မာနိုင်ငံတွင်တာဝန်ယူမှုအပေါ်အရေးယူကင်တွယ်နိုင်ဖို့နိုင်ငံတကာရာဇဝတ်ခုံရုံးရဲ့တရားစီရင်မှုကိုလက်ခံတားပြီးဖြစ်ကြောင်းတပ်မကြီးကပြောဆိုခဲ့သလိုစစ်ကောင်စီရဲ့ရက်စက်ကြမ်းကြုတ်မှုတွေကိုကာကွယ်ပေးဖို့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကိုပြောကြားခဲ့ပါရယ်ဆလတ်တန်ဆက်ပေးခြင်းနဲ့တရင်ကတော့ဇင်ကူးနယ်ကအကြမ်းဖက်ဆဲအုပ်စုစခန်းချက်ခုကိုသိမ်းပိုက်ပြီးစစ်တုံပန်း73ဦးနဲ့လက်နက်မျိုးစုံ40ကျော်သိမ်းဆီးရမိကြောင်း MDYPDF ကထုတ်ပြန်လိုက်တဲ့တရင်မှာမန္တလေးတိုင်းစင်ကူးမြို့နယ်မန္တလေးမိုးကုတ်လမ်းပေါ်ကနယ်ယုံရဲစခန်းအပါဝင်စင်ကူးနယ်အကြမ်းဖက်ဆဲအုပ်စုစခန်းချက်ခုကိုသိမ်းပိုက်နိုင်ခဲ့ပြီးစစ်တုံပန်း73ဦးနဲ့လက်နက်မျိုးစုံ40ကျော်သိမ်းဆီးရမိခဲ့တယ်လို့ MDYPDF ကဒီကနေ့မှထုတ်ပြန်ပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDYPDF အနေနဲ့တက်တုံညာနှစ်ခွန်စစ်စင်ရေးအပိုင်းနှစ်နဲ့အတူစင်ကူးမြို့နယ်မှာလည်းစစ်စင်ရေးတွေဟန်ချက်ညီညီဖော်ဆောင်နေတာပါစင်ကူးမြို့နယ်အတွင်းရှိအကြမ်းဖက်စစ်တပ်ရဲ့ဒိုးနယ်ရွာတပ်စခန်းနမ်ဟန်ရွာတပ်စခန်းမလေးဆယ်ရှင်းလင်းဆောင်တပ်စခန်းရွှေမလေးစီတီတပ်စခန်းရွာရော်လီတပ်စခန်းနဲ့နယ်ယုံရဲစခန်းတို့ကိုအပြီးသက်သိမ်းပိုက်ထားပြီးဖြစ်တယ်လို့ဆိုပါတယ်စင်ကူးစစ်စင်ရေးနယ်မြေအတွင်းလက်နက်မျိုးစုံ40ကျော်နဲ့ခရိုင်အများပြသိမ်းဆည်းရမိထားပြီးစစ်တပ်ပိုင်း73ဦးခန့်ကိုလည်းအရှင်ဖမ်းဆီးရမိခဲ့တယ်လို့ MDYPDF ကထုတ်ပြန်ပါတယ်
ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးအနေနဲ့စင်ကူးမြို့နယ်အတွင်းရှိတပ်မတ်ထားတဲ့စစ်စင်ရေးပြင်မှတ်များကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးပြီးခဲ့တဲ့ရက်ပိုင်းကလည်းမတရားမြို့နယ်အတွင်းရှိတက်တုံညာတက်လေလေချောင်းရံကာကွယ်ရေးအင်ဂျင်မြိုင်တပ်စခန်းဆယ်ရော်တပ်စခန်းပန်းတလဲတောင်တပ်စခန်းရေစုတောင်တပ်စခန်းနေဇော်တောင်တပ်စခန်းရွှေပဒူးတပ်စခန်းကြောက်ခလုတ်တပ်စခန်းနဲ့အယ်ဖာဘီလက်မြေဆက်ယုံစုံမုံကုံဖြစ်တဲ့ညင်နီတောင်တပ်စခန်းတွေကိုလည်းအပိသက်သိမ်းပိုင်နိုင်ခဲ့ပြီးဖြစ်ပါတယ်နောက်ထပ်အနေနဲ့ထောင်ပြောင်းရောက်ရှိလာတဲ့နိုင်ငံရေးအကျဉ်းသားတွေကိုမကွေးထောင်အာဏာပိုင်တွေကအကြောင်းမဲ့ရိုက်နှက်ပြီးတိုက်ပိတ်ထားတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးထောင်ကိုထောင်အပြောင်းနဲ့ရောက်ရှိလာတဲ့နိုင်ငံရေးအကျဉ်းသားတွေကိုမကွေးထောင်အာဏာပိုင်တွေကရိုက်နှက်ဖိနှိပ်နေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကဒီကနေ့မနက်မှထုတ်ပြန်ပါတယ်။ထောင်ဒုအကြံဖက်ရိုက်နှက်မှုကိုအချင်းဦးစီးဝန်ထမ်း၃ဖွင့်အရာရှိဦးစီးမှုမင်းလုံဦးနဲ့ဝန်ထမ်းထေဝင်းလှိုင်တို့ဦးဆောင်ဖိနှိပ်တာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒေါ်လာ15ရက်မှာမန္တလေးအိုးဘိုအချင်းထောင်ကမကွေးအချင်းထောင်ကိုထောင်ပြောင်းနဲ့ရောက်ရှိလာတဲ့နိုင်ငံရေးအချင်းသားတွေကိုမကွေးအချင်းထောင်တာဝန်ခံတွေကရိုက်နှက်ပြီးထောင်တွင်းဖိနှိပ်မှုများကိုစက်တိုက်ဆိုးသလိုပြုလုပ်နေတယ်လို့ဆိုပါတယ်။ထောင်ပြောင်းရောက်ရှိလာတဲ့နိုင်ငံရေးအကျဉ်းသားအပါအဝင်အကျဉ်းသား40ကျော်ကိုဇွန်လ16ရက်ကမိန်ကျော်ကိုခေါ်ဆောင်ပြီးနိုင်ငံရေးအကျဉ်းသားတွေကိုချိန်ချောက်မှုတွေပြုလုပ်ခဲ့ပြီးထောင်ပြောင်းဖြစ်ရောက်ရှိလာတဲ့နိုင်ငံရေးအကျဉ်းသားတွေကိုခြေချင်းတောက်တွေ14ရက်အထိခန့်ထားခဲ့တယ်လို့ဆိုပါတယ်။တောက်ခံထားခဲ့ရစဉ်ရေချိုးချိန်မှာလည်းပုံစံခွက်နဲ့သာချိုးရပြီးပုံမှန်ရေချိုးခွက်နဲ့စုစုပေါင်း15ခွက်သာချိုးခွင့်ပေးတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဇွန်လ16ရက်ကဇွန်လကော်ဝတီအခြေဦးစီးဝန်ထမ်း၃ဖွင့်အရာရှိဦးစီးမှုမင်းလုံဦးနဲ့ဝန်ထမ်းထေဝင်းလှိုင်တို့ဦးဆောင်ပြီးနိုင်ကျင်းတွေကိုဖိနှိပ်ရိုက်နှက်မှုတွေကိုနေ့စဉ်ပြုလုပ်ခဲ့သလိုအဆောင်မှနေ့စဉ်ခေါ်ထုတ်ရိုက်နှက်မှုတွေခံနေကြရတယ်လို့ဆိုပါတယ်။အဲ့လိုနိုင်ငံရေးအကျဉ်းသားတွေကိုရိုက်နှက်မှုတွေပြုလုပ်ခဲ့တဲ့အခြေဦးစီးဝန်ထမ်းတွေကိုဘာအတွက်ရိုက်နှက်တာလဲလို့မေးမြန်းတဲ့နိုင်ငံရေးအကျဉ်းသား၁၀ဦးကိုထပ်မံရိုက်နှက်တိုက်ပိတ်ခဲ့ပြီးဒီကနေ့အချိန်ထိတိုက်ပိတ်ခံထားရဆဲဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကထုတ်ပြန်ပါတယ်ထမံတင်ဆက်ပေးမှာကတော့ရေဦးမြို့ပါအကြံဖတ်စစ်ကောင်စီရဲ့စစ်ဆေးရေးဂိတ်ကိုဒရုန်းနဲ့တိုက်ခိုက်ခဲ့တဲ့တဲ့မော။စကိုင်းတိုင်းရေဦးမြို့အနောက်ဘက်အထက်ကာဝီပန်းချံအနီးရှိအကြံဖတ်စစ်ကောင်စီဂိတ်မှာဘန်ကာရီဆောက်လုပ်နေတာကြောင့်ရွှေဘိုခရံအမှတ်14တပ်ရင်းရေဦး PDF ကဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။အဆိုပါတိုက်ခိုက်မှုကိုဇူလိုင်3ရက်နေ့လည်း 12:05 မိနစ်မှာပြုလုပ်ခဲ့တာဖြစ်ပြီးရွှေဘိုခရိုင်အမှတ်14တပ်ရင်းရေဦး PDF မှာ Fixed Wing Drone တွေနဲ့ပုံသီးလေးလုံးကျဲချတိုက်ခိုက်ခဲ့တာပေါ့အဆိုပါတိုက်ခိုက်မှုကြောင့်အကြမ်းဖက်စစ်ကောင်စီတပ်သားတွေထိခိုက်မှုရှိမရှိစုံစမ်းနေတယ်လို့ဆိုပါတယ်။ရွှေဘိုခရိုင်အမှတ်14တပ်ရင်းအနေနဲ့တော်လှန်ရေးမှာမဆုံမယွတ်တဲ့ခွန်အားနဲ့စူးစမ်းနေတာကိုပြည်သူတွေသိရှိပြီးအင်အားတစ်ခုဖြစ်စေလိုတယ်လို့အသိပေးဖော်ပြထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အနာရှင်အမြင့်ပြတ်ချင်းမုံရင်လူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာပါ။မြမဝင်မျိုးနယ်ရဲ့နောက်ပြန်မလဲကြီးဒီတော်လှန်ရေးတပိတ်စစ်ကြောင်းကအကြံဖက်စစ်တပ်ကြားရှင်ဝင်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါရယ်။တော်လှန်ပြည်သူတွေကနောက်ပြန်မလဲကြီးဒီတော်လှန်ရေးတပိတ်စစ်ကြောင်းနဲ့ငုံမခံမဲ့တုံ့ပြန်မဲ့တမနီနှင်းစီတွေဆိုတဲ့စကားကိုကိုင်းဆောင်ကအကြံဖက်စစ်တပ်ကြားရှင်ဝင်ဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါရယ်။မြမပင်မြို့နယ်မှာအောင်လန်လွှင့်မြီတောင်းသွေးနေတပိတ်စစ်ကြောင်းကအကြံဖက်စစ်တပ်ကြားရှုံရင်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လွှင့်မြီတောင်းသွေးနေတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုင်ဆောင်ပြီးအကြံဖက်စစ်တပ်ကြားရှုံရင်ဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။မြမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ကအကြံဖက်စစ်တပ်ကြားရှုံရင်အဖြစ်နဲ့ခြေတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စားသားကိုကိုင်းဆောင်ကအကြောဘက်စစ်တပ်ကြားရှုံရင်ဟစ်ကြွေးမှုတွေနဲ့ခြေတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါဆန္ဒပြတော်လှန်ပြည်သူတွေဟာနေမြေမငိမ့်တပ်မှုတွေကြားထဲကနေအကြောဘက်စစ်တပ်ကြားရှုံရင်ဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်ဒါကတော့ဇူလိုင်လ4ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါကျေးဇူးတင်ပါတယ်ရှင်